မြို့သားညီညွတ်ရေးအစိုးရ NUG က2022ခုနှစ်စက်တင်ဘာလ9ရက်နေ့မှာအရေးပေါ်အခြေအနေကြေညာခဲ့ပြီးနောက်ဆရာနာရှင်ကိုလက်နက်ကင်တော်လန်နဲ့ပြည်သူခုခံစစ်လက်နက်ကင်တိုက်ပွဲတွေဟာနေ့စဉ်နဲ့အမျှဖြစ်ပွားနေတာပါ။အာနာသိန်းစစ်အုပ်စုကိုလက်နက်ကင်တော်လန်နေကြတဲ့ပြည်သူကာကွယ်တပ်ဖွဲ့တွေဟာဒေသအသီးသီးမှပြန့်ကျဲနေကြပြီးအဲ့ဒီလက်နက်ကင်အဖွဲ့တွေကိုစုစည်းနိုင်ဖို့အတွက် NUG ရဲ့ကာကွယ်ဝန်ကြီးဌာနကကြိုးပမ်းနေပါတယ်။Local Defense Force လို့ခေါ်တဲ့ဒေသကာကွယ်တပ်ဖွဲ့တွေကိုစုစည်းနေပြီးစစ်ရေးတွဲကြုံရှိတဲ့တိုင်းဒေသလက်နက်ကိုင်ခေါင်းဆောင်တွေပါဝင်တဲ့ကော်မတီကစစ်ရေးရဥဆောင်နိုင်မှုရည်ရွယ်ထားတယ်လို့ NUG ကာကွယ်ရေးဝန်ကြီးဌာနရဲ့အတွင်းဝန်ဦးနိုင်ထူအောင်ကပြောပါတယ်။ပြည်သူခုခံစစ်လက်နက်ကိုင်တော်လှန်ရေးအစဉ်စဉ်တိုးတက်ပြောင်းလဲလာပုံတွေလက်နက်လိုအပ်ချက်တွေအပါအဝင်တိုင်းဒေသလက်နက်ကိုင်အဖွဲ့တွေနဲ့ညှိနှိုင်းဆောင်ရွက်မှုအခြေအနေတွေနဲ့ပတ်သက်လို့NUG ကာကွယ်ရေးဝန်ကြီးဌာနအတွင်းဝန်ဦးနိုင်ထူအောင်ကိုမြန်မာနိုင်ငံကဆက်သွယ်မေးမြန်းထားပါရခင်ဗျာ။ဟုတ်ကဲ့ဦးနိုင်ထူအောင်ကိုပြမဆုံးမေးချင်တာကတော့ဒီအာနာသိမ့်မှုတစ်နှစ်ပြည့်တဲ့ဒီနေ့အချိန်မှာတော့လေဒါဒီခုခံတော်လှန်စစ်ကတော့အရှိန်ဟုန်နဲ့ဆက်ပြီးတော့မှသွားနေတာပေါ့။ဆိုတော့ဒီ2022ခုနှစ်အတွက်ဒီ NUG ကာကွယ်ရေးဝန်ကြီးဌာနရဲ့စီအီမန်ချက်ကိုသိပြရစီခင်ဗျာ။ဟုတ်ကဲ့ပါ။ကျွန်တော်တို့ဒီတော်လှန်ရေးတစ်ခုရဲ့အရှိန်ဟုန်ဆိုတာပေါ့။ဟိုတတမထဲအများကြီးဖြစ်နေလို့မဟုတ်ဘူးပေါ့ဟိုဒါပါတော့ total graph ဆိုရင်ဟိုတက်တယ်ဆိုတော့မှဖြောင်ဖြောင်ကြီးတက်နေလို့မဟုတ်ပါဘူးဒီ threshold ပေါ့အစ်စ်တစ်ခုရောက်သွားရင်သူကဖောင်တက်သွားတာမျိုးရှိပါတယ်ကျွန်တော်တို့ဒီ donor ရဲ့အရှိန်ပေါ့ဆိုတာပေါ့နော်အဲ့တော့ဒီပုံဒီ shift ကာလမှာတော့ပုံမှန်လေးနဲ့သွားနေပေမဲ့တကယ်အရှိန်ဟိုတစ်ခုရောက်ပြီးပါရင်ကျွန်တော်ဒီထောင်ပြီးတော့တက်သွားလေးနိုင်ပါတယ်အခုဆိုရင်ကျွန်တော်တို့ဒီ NNK donor ရဲ့ပတ်သက်ပြီးတော့ကျွန်တော်စဉ်းစားကြည့်မယ်ဆိုရင်စခဲ့တော့ကာလမှာဆိုရင်ကျွန်တော်တို့ဒီပေါ့ဒါပါတော့ကျွန်တော်တို့mass April ပေါ့နော်ဒီလောက်မှဆိုရင်ကျွန်တော်တချို့မျိုးလေးတွေမှာတူမီလိုပါအောင်ねစပြီးတော့ခုခံတာလေးရှိတယ်ပေါ့နော်အဲ့တော့ကဆိုတော့ဒါစစ်တပ်နဲ့ပါညာတက်ကြဖို့ဆိုပြီးတော့ကျွန်တော်တို့လူငယ်လေးတွေစပြီးရေပန်းလာပြီးတော့ကျွန်တော်တို့ဒီလုံမြောက်နေပြီဆိုတော့ပြီးတော့ပြင်ပေးခဲ့တယ်ရှိတယ်ပေါ့အဲ့ဒီကနေနောက်ထပ်6လပဲပြန်ကြည့်လိုက်တော့ကျတော့မျိုးတိုင်းလို့လို့နေတိုင်းလို့လို့မှာကျွန်တော်တို့ကဟို PDF ဆိုဖွဲ့တယ်ပေါ့နော် Local Defense Force ကရှိသွားပြီပေါ့ကျွန်တော်စားတော့အဲ့တော့ကဟိုတမျိုးနှမျိုးလောက်မှာဟိုရှိလို့တော့ねနောက်တလမှာတမျိုးနှမျိုးတော့ရှိမှာဆိုတဲ့ဟာမျိုးဆိုအခုတော့အများကြီးများလာစရာမရှိဘူးပေါ့။နောက်ကာလာတစ်ခုလည်းကြောက်တော့ဟိုကျွန်တော်တို့ကဒီခုံပြီးတော့ဟိုကူးသွားတယ်ပေါ့။နောက်ခုကဒါစစ်မျက်နှာပြင်နေအများကြီးမှာဟိုပြန်လဲတက်ခိုင်းနေတယ်ဆိုတဲ့အနေထားမျိုးတွေဖြစ်လာတယ်ပေါ့နော်။ဆွဲနေတာမျိုးရှိတယ်။နောက်တစ်ခုကဒီအဲ့ဒါနဲ့တပြိုင်တည်းပဲပေါ့နော်။ဒီရန်သူဘက်ကဒီစိတ်ပိုင်းဆိုင်ရာနဲ့ဟိုဒီတို့အနေထားတစ်ခုထိနိုင်ဖို့ဆိုတာလေဟို threshold တစ်ခုရောက်သွားရင်တော့ဖိုးပြီးတော့ဆင်းသွားနိုင်ပါတယ်။စိတ်ပိုင်းဆိုင်ရာပြိုလဲတဲ့ကိစ္စရည်တည်းဆိုတော့ဟိုဆိုဟိုရိုင်နေတဲ့အနေထားမျိုးကိုဖြစ်နေတယ်ပေါ့။နောက်ဆိုတော့ကျွန်တော်ဒီတပင်ခုပြောလဲဖို့အတွက်ကခေါ်ချက်ပေါင်းများစွာနဲ့ခေါ်ရတာပဲ။ဒါပေမဲ့နောက်ဆုံးခေါ်ချက်ကြမှာတပင်ကြီးကဘုံနဲ့လဲသွားတာပဲ။ဟိုဒါကြောင့်ဟိုရှေ့ရခေါ်ချက်တွေကြောင့်တပင်ကြီးမလဲသေးလို့ဟိုနောက်ထပ်ခေါ်ချက်တွေကြောင့်မလဲနိုင်ဘူးလို့ပြောလို့မရအောင်ရှေ့ရခေါ်ချက်တွေအလုံးမှာကျွန်တော်ဒီဟို impact ပေါ့နော်ဒီတက်ရောက်မှုတွေကရှိခဲ့တာပဲ။ဒီတက်ရောက်မှုတွေကအများကြီးကကျွန်တော်တို့ဒီ2021ထဲမှာရှိထားပြီပေါ့။2022ထဲမှာဆိုရင်ကျွန်တော်တို့ဒါလဲသွားနိုင်တဲ့အနေအထားမျိုးတွေကျွန်တော်တို့ကမြန်မာလို့ရမယ်ဆိုတဲ့အနေအထားမျိုးရှိတယ်။နောက်ဆုံးတော်လိုင်းကြီးတစ်ခုလုံးမဟုတ်သေးတဲ့နောက်မှာကျွန်တော်တို့တွေကကျွန်တော်တို့ရဲ့ဒီပြည်သူ့ရဲ့အစိုးရရဲ့အချို့မှုစနစ်တွေပေါ်ဆောင်လာနိုင်တဲ့အနေအထားမျိုးတွေမှာရှိမယ်။ဘယ်ကသေးကြတာကတော့ဒီစစ်ကောင်စီကဘယ်လိုမှအတိုင်းပြည်ကိုထိန်းချုပ်နိုင်တော့တဲ့အနေအထားမျိုးမှာမရှိဘူး။ဒါပြည်သူတွေကပဲဖြန့်နေထိန်းချုပ်သွားနိုင်နေဆိုတဲ့အနေအထားမျိုးလုံးဝခိုင်မာသေးကြတဲ့မြင်သာတဲ့အုတ်မြစ်တစ်ခုကိုပြနိုင်တဲ့အနေအထားမျိုးက2022ထဲမှာဟိုသေးစားပေါင်းဆောင်ရွက်နိုင်မယ်လို့ကျွန်တော်တို့ယုံကြည်ပါတယ်ဗျာ။ဟုတ်ကဲ့။ဆိုတော့ဒီ2022ခုနှစ်ထဲမှာเนาะကျွန်တော်အလွယ်ပြောရရင်တော့မြို့သိမ်းတိုက်ပွဲလို့ပြောရမှာပေါ့ဆိုတော့ဒီလိုမျိုးမြို့သိမ်းတိုက်ပွဲတွေပေါ်ဆောင်လာနိုင်မဲ့လားလားတွေရှိလားမလားမြို့သိမ်းတိုက်ပွဲတွေမြင်လာမဲ့အနေအထားမျိုးဖြစ်လာနိုင်မလားခင်ဗျဟုတ်ကဲ့ဟိုမြန်မာနိုင်ငံမှာရှိတဲ့မြို့တွေအကုန်လုံးတပြိုင်တည်းကြီးသိမ်းတာမျိုးဆိုတော့မဖြစ်နိုင်ပါဘူးဒါကဟိုဈေးရေးလေးလာတုံးတတိအားလုံးသိပါတယ်ဟိုဒါပေမဲ့ကျွန်တော်တို့ရဲ့မဟာပြိုထဲမှာဒီမြို့ပြလှုပ်ရှားမှုနဲ့ဆက်ပြီးရှိနေမှာဖြစ်တယ်လို့ဟိုမြို့သိမ်းတိုက်ပွဲတွေလည်းကျွန်တော်တို့ရှိလာနိုင်ပါတယ်ဒါပေမဲ့မျိုးသိမ်းတိုက်ပွဲမျိုးသိမ်းတိုက်ပွဲတစ်ခုဟိုဖြစ်ရင်ပြီးရောဆိုတဲ့ပုံစံမျိုးဟိုသိမ်းတာမျိုးမဟုတ်ဘဲနဲ့ပါเนาะကျွန်တော်သိမ်းတော့မယ်ဆိုရင်ကျွန်တော်ဘက်ကဘာတွေအဆုံးရှုံးရှိနိုင်တယ်ပေါ့ဒါကိုအ ਨੇ ဆုံးဖြောင်းမလို့လုပ်မယ်ပေါ့ပြီးသိမ်းပြီးရောဆေးရည်ရွယ်ချက်ကိုရောက်ရလာပေါ့ကျွန်တော်တို့ရဲ့ဒီဆေးရည်ဆိုင်ရာမဟာမျိုးရဲ့ရေမန်းချက်ကိုရောက်ရလာပေါ့ရောက်ပြီးဆက်ပြီးအကောင့်ထဲပေါင်းနိုင်တယ်ဆိုမှမျိုးတစ်မျိုးကိုသိမ်းတာကျွန်တော်တို့ပို့ပြီးတော့ကောင်းမွန်တယ်ပေါ့ဆိုတော့တပူးတယောက်ဒီအဆုံးဖြတ်တယ်ဆိုတာတာဝန်ခံရပါတယ်သူရဲ့ဒီရည်ရွယ်ချက်တိုင်းရည်ရွယ်ချက်တိုင်းမှာဟိုကျွန်တော်တို့ကကိုရဲ့ဒီတတားအကြဆုံးအနေဆုံးတော့လက်နက်ခဲရန်ပုံကြမှုအနေဆုံးကျွန်တော်တို့ဖြစ်ဖို့ပို့တယ်ဘလို့အဖက်နဲ့ကျွန်တော်တို့ဒီပုံကြမှုတွေပေါ့နော်ဒီဆုံးရှုံးမှုတွေမဖြစ်ရဘူးဘာလို့ကျ collateral damage ထက်သွားရတယ်ပြည်သူတွေဘလို့ထိနေနာသွားမယ်ပေါ့ပြည်သူနေနာမှုနဲ့ကိုရဲ့စီးရဟိုရရှိမှုကဘလို့ရှိလဲပေါ့ကျွန်တော်တို့ကဒီရွေချက်ကဟို standard army တခုဟိုပြည်သူနေနာဖြစ်တဲ့အတွက်ကြောင့်မလို့ဒါတွေကိုထက်စင်စားပါတယ်
ဟိုဟိုစစ်ကောင်စီလိုမျိုးကျွန်တော်တို့ဟိုရဲဟိုပြည်သူတွေဘာလို့ထိထိကွာဆိုတာမျိုးစဉ်းစားမျိုးကျွန်တော်မှမရှိဘူးဟိုဒါဒီစစ်တပ်တရက်ကဘယ်လိုစဉ်းစားမလဲစဉ်းစားပုံမျိုးနဲ့ကျွန်တော်တို့တကယ် standard အားဖြင့်စဉ်းစားပါတယ်စဉ်းစားတဲ့ကျွန်တော်ဒီမြို့သိမ်းတိုက်ပွဲတွေကတော့ရှိလာနိုင်ပါတယ်သို့တော့လုံဆောင်မယ်ဒီတဲ့အချိန်အခါတော့ခုနကပြောတဲ့မဟာဗျူဟာရထည့်သွင်းစဉ်းစားတဲ့အချက်တွေပေါ့စဉ်းစားပြီးမှပဲကျွန်တော်တို့ဆောင်ရွက်သွားဖို့အရှိပါဖြစ်ပါတယ်ဒါကိုလည်းကျွန်တော်တို့ဟိုလူတို့ကိုနားလည်စေချင်ပါတယ်လူတို့ရုတ်တရက်စိတ်တက်တွေတက်သွားရင်ပြီးရောဆိုလုပ်ပြီးပြီးမှစိတ်တက်ပြန်တက်ကြမယ်ကိစ္စပြန်ပြုတ်ကြမယ်ကိစ္စမျိုးကျွန်တော်တို့မလုပ်ပါဘူးခိုင်ခိုင်မာတဲ့အစဉ်အမြဲလှမ်းတော့မှာဖြစ်ပါဟုတ်ကဲ့ဒါဆိုလို့ရှိရင်ဒီအဆင့်ဆင့်ပေါ့လေအဆင့်ဆင့်ပြောင်းလဲနေတဲ့ဒီပြည်သူလက်နက်ကိုင်တော်လှန်ရေးကအခုဆိုလို့ရှိရင်ဘယ်အဆင့်ရောက်နေပြီလို့ပြောရမလဲခင်ဗโอเคကျွန်တော်တို့ဟိုဒီတော်လှန်ရေးဆိုတော့အဆင့်ဆင့်ရှိတယ်ပေါ့ပထမဆုံးတော့ကျွန်တော်ဒီလက်နက်ကိုင်တော်လှန်ဆိုတော့တော်လှန်ရေးအစာပြိုးမဲ့ဟိုကျွန်တော်ဒီလေ့ကျင့်တာထင်ရှားတဲ့အားပေါ့နော်ကျွန်တော်တို့ဒီဒီမျိုး line နဲ့နိုင်ရမှာရမှာဒါတော့တော်တော်လေးရဲ့ပထမ line ပေါ့ဟိုပြီးတဲ့အခါမှာကျွန်တော်ဒီဖြောက်ချလှုပ်ရှားလာနိုင်တယ်ပြီးရင်တော့ဒါစုဖက်မှုခိုင်ခိုင်မာမာနဲ့ကျွန်တော်တို့ဒီလှုပ်ဆောင်တဲ့တရင်တစ်ပတ်လှုပ်ရှားမှုတွေလာမယ်ပြီးရင်ကျွန်တော်ဒီနေမြေတွေသိမ့်ပိုက်တယ်ဟိုဒီစီရေးရအေးပိုင်နေရစိုးမိုးတယ်ဆိုတော့ရတော့အဆင်ဆင်ဖြစ်တာပေါ့နော်ဒါပေမဲ့ကျွန်တော်တို့ဒီတော်လေးမှာထူးခြားတာ line လုံးတစ်ခုနဲ့တစ်ခုနဲ့အခုမှာနောက်တဲ့ line လုံးမှာနောက်ကလိုက်တာလေဘာလို့ဆိုတော့ကျွန်တော်တို့အခုတချို့တွေမှာလေ့ကျင့်သင်ကြားရအခုထိလုပ်နေတော့မယ်ဟိုကျွန်တော်တို့အဲ့တော့ဟိုနောက်ကလှိုင်းရတယ်ရှေ့ကလှိုင်းတော့ဟိုအားထက်ထက်ပြီးတော့ဟိုဖြည့်ပေးမယ်ပေါ့နော်ဖြည့်မယ်ဆိုရင်အနေထားမျိုးရှိတယ်အဲ့တော့အခုကတော့ကျွန်တော်တို့ကဟိုဒီအားလုံးနဲ့ပြည်ပြီးသားဖြစ်မှာပါကျွန်တော်ကြောက်ကြားလှုပ်ရှားမှုကိုအခြေပြုပြီးတော့တကယ်ကိုခိုင်ပါတဲ့စုဖွဲ့ပုံမျိုးနဲ့ဟိုလက်နက်အသုံးပြုတာအစပါเนาะကျွန်တော်တို့ဒီတရင်တစ်ဖက်ကိုအခြေခံတဲ့လှုပ်ရှားမှုမျိုးလုပ်လာနိုင်တဲ့ step မျိုးမှာရှိလာပြီဖြစ်ပါတယ်ဒါပေမဲ့ဟိုဒီ line ကနေနောက် line ကိုကူးတယ်နောက်ကလည်းဒီတစင်တစင်နဲ့ကူညီတဲ့ line တွေနဲ့အဆက်လိုက်လာဖို့ရှိပါမယ်ဟုတ်ကဲ့အဲ့လိုမျိုးညီထောင်ပါရှိပါတယ်ဗျာဆိုတော့အရင်ကတော့တုံ့ပြန်ရမယ်ဆိုဟုတ်ကဲ့မြေပြင်အဖွဲ့တွေကတော့ပြောပါတယ်ခင်ဗျဒီလက်ရှိအခြေအနေမှာတို့မြေပြင်ချင်းတိုက်တာကိုတိတ်မမှုပဲမဲ့ဒီစစ်ကောင်စီကအထိနာလာလို့ရှိရင်တို့လေကြောင်းကနေပြီးတော့စစ်ဆင်ရေးလုပ်တာပေါ့လေနော်အထူးသဖြင့်တော့ကျွန်တော်တို့ဒီအကင်နီတို့စကိုင်းတို့ကင်ပြည်နယ်တို့ဆိုရင်တော့ဒါတို့ဒါမျိုးလုံနေတာပေါ့လေဆိုတော့ဒါမျိုးလုံလို့ရှိရင်တော့မြေပြင်အဖွဲ့တွေကငြိမ်နေရတာပေါ့လေတို့ဘာမှပြန်မတုံ့ပြန်နိုင်ဘူးဆိုတော့ NUG ကာဝေးဦးညီဌာနအနေနဲ့ကဒီလေချောင်းစစ်စင်ရေးစစ်တပ်ကလုပ်နေတဲ့အပေါ်ကိုဘာတွေပြင်ဆင်သွားဖို့ရှိမလဲခင်ဗျ။ Okay ဟိုကျွန်တော်တို့ဒီလေချောင်းကိစ္စရက်ကတော့ကျွန်တော်တို့တော်တော်ဒါတော်တော်လေးတော့အဟန့်တဖြစ်တဲ့ကိစ္စဆိုတော့မှန်ပါတယ်။ဒါပေမဲ့ဟိုကျွန်တော်တို့ဒီလေချောင်းဆိုတာလည်းစီးရမှာတုံးတာတော့ဘယ်လိုပဲဘလောက်ပဲကောင်းနေလိမ့်မယ်တုံးတုံးသူအကန့်တန်တယ်ပဲ။ဟိုသူတုံးလို့ရတဲ့အနေထားမျိုးပါရှိပါတယ်။နောက်တစ်ခုကကျွန်တော်လေချောင်းရအောင်ဘယ်လိုကာကွယ်နိုင်မလဲပေါ့နော်။ကာကွယ်နိုင်မလဲဆိုတာဒီကျွန်တော်တို့ရဲ့ဟိုစီးရမဟာဗျူဟာညာကာကွယ်ဖို့လုပ်တာနောက်လက်နက်ရဘလိုကာကွယ်နိုင်မလဲဆိုတဲ့ကိစ္စဒီကိစ္စကတော့တိတ်လွယ်တဲ့ကိစ္စမဟုတ်ဆိုကျွန်တော်တို့သိပါတယ်ဒါလေလေလေတစ်ခုကိုပြတ်ဖို့ဒီ husky တစ်ခုပြတ်ချမှာပါတော်တော်မလွယ်ပါဘူးအခက်အခဲအများကြီးရှိပါတယ်ဒါပေမဲ့ဟိုကျွန်တော်တို့ရှာဖွေရနိုင်တယ်လေနေတယ်ကြည့်တယ်လို့ဒီတို့ရဒါတို့ရအားသာချက်တို့ကလက်တန်ရှိတဲ့လက်ဝဲသမားဆိုရင်ကျွန်တော်တို့ကဒါဟိုအနီးကပ်ပြီးထိုးပါဘူးဆိုတော့ကျွန်တော်တို့အဲ့တော့မဟာဗျူဟာနဲ့ဟိုကျွန်တော်ဘယ်လိုဆောင်ရွက်မလဲပေါ့အဲ့တော့ကျွန်တော်တို့ကနောက်တစ်ခုကတော့စဉ်းစားတာကတော့ YouTube အတွက်အထူးကိန်းနေတယ်လို့ပြောတော့စစ်ကောင်စီကတော့ရက်ဆက်တယ်ကြံကြုတ်တယ်ဟိုနောက်ဆုံးတို့ကဟိုကျွန်တော် PDF တွေမနိုင်ဘူးလူတို့ကပဲတုတ်ကပြေးတာဖြစ်တော့ကျွန်တော်တို့စဉ်းစားတဲ့အခါမှာလည်းဟိုလူတို့အတွက်ကယ်ဆယ်ရေးလူတို့အတွက်ထိခိုက်မှုအနည်းဆုံးဖြစ်အောင်ဘယ်လိုလုပ်မလဲပေါ့ဒါကိုကျွန်တော်တို့စဉ်းစားပြီးတော့ဆောင်ရွက်ပါနောက်တစ်ခုကဟိုကျွန်တော်တို့ဒီလူတို့ကိုစိတ်ပိုင်းဆိုင်ရာအရာလည်းဟိုကျွန်တော်တို့ဒီအားလုံးကဝိုင်းဝန်းပြီးတော့အားပေးဖို့လုပ်ပါတယ်ဘာလို့လဲဆိုတော့ဟိုတို့ကဟိုပေါ့ဟိုတစ်ခုခုဟို PDF ကိုမနိုင်တဲ့အခါမှာဟိုကျွန်တော်တို့လူတို့ဒုက္ခပေးတယ်ပြီးရင်အာယုံဘယ်လိုပြန်လွှဲလဲဆိုတော့ဒါဟာဟို PDF တွေရှိလို့ဟိုကျွန်တော်တို့ဒီလိုကိစ္စတွေဖြစ်နေတာမင်းတို့ PDF ကိုမထောက်ခံနေရဆိုတာမျိုးပေါ့နော်ဒီလူတွေဟိုကျွန်တော်တို့ဒီအာရုံလွှဲပေးတဲ့ပုံစံမျိုးဟိုကျွန်တော်လူတွေရဲ့ရှေ့ထက်မှာရှိတဲ့တောကတွေဘောသားတွေလွှဲပေးတဲ့ပုံစံမျိုးပြောင်းလုပ်ခဲ့တာရှိပါတယ်။ဒါရလည်းအချိန်ချင်းနဲ့လုပ်ခဲ့တာရှိတော့ကျွန်တော်အဲ့တော့ကျွန်တော်စိတ်သက်စပိုင်းဆိုင်ရာအရာလေးဟိုဘောနော်ခိုင်မာမာယုံကြည်မှုတွေတည်ဆောက်တာတွေဒီတွဲတဲ့လက်တွေပုံပြီးမြဲအောင်ဆောင်ရွက်သွားမယ်ဆိုတဲ့အရာလေးရှိပါတယ်။ဒါရန်သူဘက်ကဒီလေချောင်းတိုက်ခိုက်လာခြေရွာတွေကိုချက်စီးမှုတွေများလာတဲ့အခါတွေကောင်တာဘိုးရဲမှာလေးဒီထိတာစိတ်သက်လည်းပါပါတယ်။ဒါရုံလည်းကျွန်တော်တို့ကြိုတင်ပြီးတော့ပြင်ဆင်သွားပါဖြစ်ပါတယ်ဗျအပြန်ပြီးအချုပ်ပြောရရင်တော့ကျွန်တော်တို့ကဒီစိတ်ပိုင်းဆိုင်ရာပေါ့စီရေးမဟာဗျူဟာရောဒီလက်နက်ဝေယူရေးမှာလေမဟာအားလုံးကိုမဟာပြောနဲ့ချိတ်ဆက်ပြီးတော့လုပ်တော့ဖို့ရှိပါတယ်လေချောင်းဟာအားသာချက်တစ်ခုလိုဖြစ်ပါတယ်ဒါပေမဲ့လေချောင်းမှာစူးမိုးနိုင်နေဆိုရင်လေရင်နေရှိနေတယ်ဆိုတိုင်းဟိုဒီဟယ်လီကော်ပတာတွေဟက်စကီတွေရှိနေတယ်ဆိုတိုင်းလည်းစပွဲတစ်ပွဲတော့နိုင်တော့တာမဟုတ်ပါဘူးဒီလက်ရှိမှာအမျိုးသားညီညွတ်ရေးအတိုင်ပင်ခံကောင်စီ NUCC နဲ့ဒီဝန်ကြီးဌာနကာဝေးဝန်ကြီးဌာနနဲ့ကဘယ်လိုညှိနှိုင်းဆောင်ရွက်နေလဲခင်ဗျဟုတ်ကဲ့ဟိုကျွန်တော်တို့ဒီ NUCC ပေါ့နော် NUCC ကအခုဆိုရင်တော့ဒီ NUCC မှာဆိုဒီ committee တွေရှိလာမှာပေါ့ရှိလာတော့ကျွန်တော်ဒီကာကွယ်ရေးနဲ့သက်ဆိုင်တဲ့ committee နော် NUCC တစ်ခုလုံးအနေနဲ့ကတော့ကျွန်တော်တို့ရဲ့ဒီ guideline ပေါ့နော် guideline တွေတော့ကျွန်တော်တို့ကဒီပုံမှာပြန်ပြီးတော့ဟိုတာဝန်ခံပြီးတော့ဟိုအစီရင်ခံပေးတာမျိုးတွေပေါ့ဒါတွေနဲ့ဆက်လက်ပြီးတော့ဒီဆောင်ရွက်သွားမယ့်အနေအထားမျိုးမှာရှိပါတယ်ဗျ NUCC လည်းတဖြည်းဖြည်းနဲ့တိစောက်မှုကအကောင်းလာတယ်အများပေါ့နော်ကျွန်တော်တို့အပေါ်မှာဒီဘူဝါရပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့ထိန်းချုပ်မှုတွေပေါ့နောက်ပြီးတော့ကျွန်တော်ဒီစောင့်ကြည့်ကဲဖြတ်မှုတွေဆောင်ရွက်လာနိုင်မယ်ဆိုတဲ့အနေအထားမျိုးဖြစ်ပါတယ်နောက်တစ်ခုကဒီ
ဟိုဘွာတစ်ပိုင်းမဟုတ်ဘူးပေါ့တော့ဒီအသေးစိတ်ဈေးဆိုင်ရာဆုံးဖြတ်တဲ့ operation level ဆုံးဖြတ်တဲ့ဆုံးဖြတ်ချက်တွေကြတော့ဟိုကျွန်တော်တို့ကဟိုကျွန်တော်ရှင်းမှာပြောခဲ့ပါတော့ central command and coordination committee ပဲရှိပြီးသားဒီမှာလည်းကျွန်တော်မဟာမိတ် EO တွေလည်းပါတယ်ပေါ့တော့ဒီလိုဆောင်ရွက်နေရရှိလို့တချို့ကိစ္စရပ်တွေကြတော့လေ bilateral ပေါ့နော်ကျွန်တော်ဒီစီးပွားရေးမှာမပါသေးတဲ့ EO တွေကြတယ်ကျွန်တော် bilateral ညှိနှိုင်းပြီးတော့ဆောင်ရွက်တဲ့ဆိုင်မှုတွေရှိပါတယ်ခင်ဗျာဟုတ်ကဲ့တစ်ဖက်မှာလည်းဒီလက်နက်ကင်တော်လှန်ရေးစပြီဆိုတဲ့ကဒီစစ်ကောင်စီကိုပြန်တိုက်နေကြတဲ့နိုင်ငံတော်ကလက်နက်ကင်အဖွဲ့အစည်းအများပြားကပြန့်ကျဲနေတာပေါ့လေ Local Defense Force လို့ခေါ်တဲ့ဒီဒေသကာကွယ်အဖွဲ့တွေပေါ့ဒေသအသီးသီးမှာရှိတာဆိုတော့ဒီလိုမျိုးသူတို့ကိုတူကိုထားနေပေါ့လေနော်ပြန့်ကျဲနေတဲ့ဒီ LDF တွေကိုဟို NUG ကာကွယ်ဝန်ကြီးဌာနအနေနဲ့ဦးဆောင်ပြီးတော့မှဘယ်လိုမျိုးပြန်လဲစုစည်းသွားမလဲခင်ဗျမိမိစီစဉ်နေမိမိလည်းเนาะဒီဆရာနာရှင်ကိုတော်လာမယ်ဆိုတော့စိတ်နဲ့ဟိုဖွဲ့စည်းလာတဲ့ local defense force တွေကတော့တနိုင်ငံလုံးမှာအများကြီးရှိပါတယ်။ညာကြတာလည်းကျွန်တော်တို့တကယ်ကိုဗီဇာကုန်ယူပြီးချီချုံမဲ့ဗီဇာဖြစ်ပါတယ်။ဒီ local defense force တိုင်းကိုကျွန်တော်တို့ဗီဇာပါတယ်ကုန်ယူပါတယ်ဆိုလည်းပြောချက်ပါတယ်။အဲ့ဒီအဖွဲ့တွေကကျွန်တော်တို့တခုတော့ရှိတာပါတော့သူတို့ကဖွဲ့စည်းပုံကြတော့စနစ်ကတခုနဲ့တခုနဲ့တော့မတူကြဘူးဆိုတာမျိုးရှိတာပေါ့။ကျွန်တော်ကျွန်တော်တချို့ဖွဲ့ဆို10ရောက်15ရောက်ပဲရှိတာလည်းဖြစ်နိုင်တယ်။တချို့ဖွဲ့ကြလည်းဒီ1000လောက်ရှိရတယ်ဖြစ်နိုင်တယ်။ဒီကြားထဲမှာမှတော့တင်နန်းပေးထားတဲ့ကန်တာရတယ်မတူဘူးပေါ့တချို့သူတွေဆိုရင်ဒါဟိုတင်နန်းကတက်လာတော့ပဲတက်လာတော့ပေးထားရှိနေတယ်နှစ်လောက်တော့ပေးထားရှိတယ်ကျွန်တော်လည်းတစ်ပတ်လောက်ပဲပေးရှိတယ်ဆိုတော့ကျွန်တော်ဒီကြောက်ကြားပုံစံမျိုးဆောင်ရွက်တဲ့ကိစ္စတချို့တော့လုပ်လို့ရပါမယ်တကယ်စုဖွဲ့မှုနဲ့တပွဲဝင်မဲ့ပုံစံမျိုးမှာတော့ local defense force အနေနဲ့ဟိုဖွဲ့တိုင်းတော့ပုံမှန်တချို့ဖွဲ့မှာတကယ်တကယ်ရှိနေတယ်မှာရှိပါတယ်ရှိတော့ကျွန်တော်တို့ရဲ့ဒီ MOD မှာဆိုတော့စုဖွဲ့ပုံနှစ်မျိုးရှိပါတယ်ဟိုကိစ္စကာကွယ်ရေးဖွဲ့ပတ်ကဖားနဲ့ PDF တည်ရင်များဆိုပြီးတော့ရှိပါတယ်ပါကဖားတော့ကျွန်တော်ဒီမြို့နယ်ကိုအခြေခံပါတယ်မြို့နယ်ကိုအခြေခံပြီးတော့သူတို့ကတော့ဒီမြို့နယ်တွင်လှုပ်ရှားမှုပဲကျွန်တော်အဓိကထားပြီးဆောင်ရွက်တယ်နောက်ယောက်ျားဆန်နဲ့ဆောင်ရွက်ပြီးတော့နော်ဒါပြည်သူ့စစ်မဟာဗျူဟာရဒါဒါဖွဲ့စည်းတဲ့အဖွဲ့အစည်းဖြစ်ပါတယ်ဒေသခံတွေနဲ့ဆောင်ရွက်မဲ့ပါဝင်မဲ့အဖွဲ့အစည်းဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော် PDF တည်ရင်းနေဖြစ်ပါတယ် PDF တည်ရင်းနေရတော့ကျွန်တော်စတင်စုဖွဲ့တဲ့နေရာပေါ်မှာကျွန်တော်ဒီအခြေခံပြီးတော့ပေါ့နော်အခြေခံပြီးတော့ဟိုကျွန်တော်တို့ဒီခရိုင်အလိုက်နံပါတ်တွေနဲ့ပေါ်ပေါ်တွေ့ရှိတယ်ပေါ့အချို့တည်ရင်းနေကြတော့လေဟိုဒီနံပါတ်တွေနဲ့ပေါ့တည်ရင်းနံပါတ်တွေနဲ့သတ်မှတ်တာတွေ့ရှိပါတယ်ဒါမဲ့ဟိုဘယ်ဝက်ဖြစ်ပေါ်တာသူတို့ကတော့အဓိကအခြေခံတော့တရင်တစ်ဖွဲ့စုဖွဲ့မှုကိုအခြေခံတယ်မြို့နယ်ကိုအခြေခံတာမျိုးမဟုတ်ဘူးလိုအပ်ရင်လိုအပ်တဲ့နေရာမျိုးကိုကျွန်တော်တို့တောင်းဝန်တောင်းပြီးတော့ထမ်းဆောင်ရမယ်ပေါ့နော်ဟိုကျွန်တော်တို့ဒီတက်ခတ်ရေးတစ်ဖွဲ့ဆိုပြောလို့ရပါတယ်ဒီတက်ခတ်ရေးတစ်ဖွဲ့ဖွဲ့စည်းထားတဲ့အနေအထားမျိုးဖြစ်ပါတယ်အဲ့တော့ဟိုကျွန်တော်တို့အနေနဲ့ကြတော့ဟိုဒီ local defense post တွေကြွားထုတ်မယ်ဆိုရင်ကျွန်တော်တို့ကဒီသူတို့မျိုးကိုကျွန်တော်ပြန်ပြီးတော့မေးပါတယ်ပါကဖပုံစံမျိုးကိုမြို့နယ်မှာပဲကိုလှုပ်ရှားချင်တာ။ဒါမှမဟုတ်လည်းကျွန်တော် PDF တိုင်ရင်ပုံစံမျိုးတကယ်တော့တိုက်ခိုက်ရေးအဖွဲ့ပုံစံမျိုးပဲကျွန်တော်ဒီတိုက်ပွဲဝင်ချင်တာဆိုတော့မေးပါတယ်။မတရင်စာရရင်တော့တရင်နဲ့ကိုကျွန်တော်ဒီပါဝင်လာဖို့ပေါ့။နောက်တစ်ခွဲတစ်ခွဲစာပဲရတယ်ဆိုဆိုလည်းဒါတို့နဲ့နှီးဆက်ပြီးတော့ပေါင်းစည်းနိုင်တယ်ပေါ့။ဒီဒေတာမှာနှီးဆက်မှာရှိတဲ့သူတွေစုဖွဲ့ပြီးတော့ကျွန်တော်တို့ကဒီတရင်ဖြစ်အောင်ပဲစီးပေးရမယ်။ပဲစီးပါတယ်။တချို့ကြလည်းတရင်နှင်းရင်သုံးရင်ရတယ်။ဟိုဒီ local defense post တွေရှိပါတယ်။ဒါဆိုလည်းကျွန်တော်တရင်သုံးရင်လေးရင်နေတယ်ပါဝင်အောင်ဆိုပြီးတော့ကြီးစင်ပေးပါတယ်။နောက်ပြီးကျွန်တော်ဒီစုဖွဲ့မှုဒီတန်တန်းနေထားကိုပြန်လေ့လာပါတယ်။တန်တန်းတွေပြန်ပေးဖို့လိုအောင်မလားပါနော်။အဲအဲ့ဒါဆိုရင်ကျွန်တော်တန်တန်းတွေထပ်ပေးတာမျိုးတွေကျွန်တော်စီစဉ်ပါတယ်။ကျွန်တော်တို့ကဟို local defense force တွေကိုကျွန်တော်တို့ကဟိုပုံစံအတင်းကြီးပြောင်းပြစ်ပုံစံမျိုးမဟုတ်ဘဲနဲ့သူတို့မှာရှင်းရင်းဆွဲနဲ့ဟိုသူတို့ရဲ့ပါဝင်နိုင်တဲ့အင်အားဒါသူတို့ရဲ့ဟိုပါဝင်ဖို့မျှော်မှန်းထားတဲ့အနေအထားပေါ့။ဒါတွေပေါ်မူတည်ပြီးတော့ကျွန်တော်တို့ကသူတို့နဲ့အသင့်တော်ဆုံးဖြစ်ပြီးချင်းတော့ command နဲ့ပါဝင်နိုင်ဖို့အတွက်ကျွန်တော်ဒီစီစဉ်ပြီးတော့ဆောင်ရွက်နေရတဲ့အနေထားဖြစ်ပါတယ်။ဟုတ်ကဲ့နောက်တစ်ခုကတော့ဒီ NUG ကာဝဲဝန်ကြီးဌာနရဲ့ KI လိုက်တက်ရင်နေတယ်ကိုမပါနိုင်သေးတဲ့ဒီ LDF တွေပေါ့လေသူတို့တွေနဲ့ရောဘယ်လိုဆက်လက်ပြီးတော့မှညှိနှိုင်းဆောင်ရွက်သွားဖို့ရှိမလဲဟုတ်ကဲ့ဟိုကျွန်တော်တို့ခုနကရှင်းမှာပြောပြခဲ့တဲ့ပုံစံဆိုတဲ့အတိုင်းဟိုကြည့်ရင်ဆိုတော့ဟိုတော်တော်လေးပေါ့နော်ဟိုဒီ local defense post တွေအတွက်ဟို CPO ဟို season ထားတယ်ဆိုတာလေးဟိုတွေ့ရမှာဖြစ်ပါတယ်ဒါကြောင့်လည်းဟို local defense post တွေကလည်းသူတို့ပါဝင်လို့ရတဲ့အနေအထားကဟိုကျွန်တော်တို့ဒီရဲ့ဒီဖွဲ့စည်းပုံတွေကိုပါဝင်ရတဲ့ပုံစံကအရင်ကြီးခက်ခဲဖြစ်နေရမျိုးမဟုတ်တဲ့အတွက်ကြောင့်เนาะဟိုကျွန်တော်တို့ဒီကဟိုဒါကိုဟိုသူတို့လည်းနားလည်လာတဲ့ခါမှာတော်တော်များများတော့ပါဝင်လာတာရှိပါတယ်ဒါပေမဲ့ခုနကပြောသလိုမပါဝင်ခြင်းနဲ့အခွင့်အရေးလည်းရှိတယ်ဆိုတော့ဒါတော့ကျွန်တော်တို့ bilaterally ပေါ့ဘယ်လိုမျိုးပေါင်းစည်းနိုင်မလဲဆိုတာမျိုးတော့စဉ်းစားရတယ်ဒါပေမဲ့အဓိကကတော့ကျွန်တော်တို့ကလည်း chain of command ကအရေးကြီးတယ်ဆိုတာကိုကျွန်တော်တို့ကဒါနားလည်အောင်တော့တရားရှင်းပြပါတယ်ဘာလို့လဲဆိုတော့အခုကျွန်တော် chain of command ဆိုတာကဟို EO တွေမှာပါလာပြီပေါ့ C3C ကလာတဲ့ command ဆိုရင်ဟိုတကယ်ကိုတွေ့ကြုံရှိပြီပေါ့နော်ဒီတိုင်းဒေသနဲ့ကိုင်းတော်နိုင်ကြီးဖွဲ့စည်းတဲ့ကောင်းဆောင်တွေကိုယ်တိုင်ပါဝင်နေ။နောက်ဒီမဟာမိတ်လက်နက်ကိုင်ဖွဲ့စည်းတဲ့ကိုယ်တိုင်ကဒီမဟာမိတ်တပ်ပေါင်းစုပုံစံအတွက်ဆောင်တဲ့ကျွန်တော်တို့ဒီ channel command အောက်မှာပါဝင်နေတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကဒီ channel command မှာပါဝင်ပြီးဆောင်ရွက်မှပုံပြီးတတိယအောင်လုပ်နိုင်မယ်ဆိုတော့တဘောကတော့တို့နားလည်အောင်ရှင်းပြပါတယ်။ရှင်းပြရတယ်။နောက်တစ်ခုကဖွဲ့စည်းပုံလည်းပြတ်သွားအောင်လုပ်တာပြမို့တဲ့အတွက်ကြောင့်တော့ကျွန်တော်တို့ကတော့လုံးဝစင်ပါတော့
ကျွန်တော်ကွန်မန့်ရဲ့အရေးပါပုံနဲ့ဘာကြောင့်ပါဝင်တဲ့နေဆိုတာရယ်ဘာကြောင့်ထိထိရောက်ရောက်ဆောင်ရွက်ဖို့အတွက်ကျွန်တော်ကွန်မန့်ကိုဘောနော်ဝင်ရောက်ဖို့တင့်နေဆိုတာလေးကိုနည်းလမ်းပေါင်းစုံနဲ့ဆွေးနွေးပြီးတော့ကျွန်တော်မှာရှိတဲ့ concern တွေရှင်းတယ်အဲ concern တွေကိုပြန်ပြီးတော့ဟိုကျွန်တော်တို့ဒီဟိုဘောနော်ဘယ်လိုမျိုး short ပါသွားမှာတို့ရဲ့စိတ်ပူမှုတွေဘယ်လိုရောပါသွားအောင်လုပ်လို့ရမလဲဆိုပြီးနည်းလမ်းစာပြီးတော့ချိန်ကတ်တဲ့ပုံစံမျိုးနဲ့ဟိုတော်တော်များများရှိပါတယ်ပြီးတော့ကျတော့ဟိုကျွန်တော်တို့ဟိုဥပမာဆိုတော့တချို့ကဟိုနားလေကြတာကစတဲ့စုဖွဲ့ရေးမှာလောက်တာကစီးရေးနားမလည်တဲ့အတူတူဖြစ်နေတယ်ပေါ့အထားပါတော့ကျွန်တော်နိုင်ငံရေးဘက်ကတူဖြစ်နေတယ်ဒါဆိုရင်စီးရေး command ကိုတို့ကနားမလည်မနဲ့ပေးပါလားဆိုတော့ကျွန်တော်တို့ဒါကိုရှင်းပြရတယ်ပေါ့တကယ်တော့ channel command လာမဲ့သူတွေက CDC ကနေတစ်ဆင့်စဉ်သက်လာမဲ့ channel command ကစီးရေးပြေကျုံရှိတဲ့ပုံစံတွေပဲဖြစ်တယ်ဟိုဒါတွေကဖြစ်မြောက်ရေးကာလမှာပဲတော့ပါဝင်ဆောင်ရွက်နေရမှာဖြစ်တယ်တကယ်တော့ဘသူပဲဖြစ်ဖြစ် PDF မှာတာဝန်ထမ်းဆောင်ခြင်းတော့စစ်တမ်းတောင်းရမယ်စစ်တမ်းမှာထူးခြင်းဆိုတော့တမျိုးပဲပေါ့ဒီလိုမျိုးပုံစံမျိုးစီစဉ်ထားရဆိုတော့နားလည်လာအောင်ရှင်းပြပါတယ်အဲ့ခါမှာတော့တော်တော်များလောက်ကတစ်ခါ post တွေလာနေပြီတော့တော်တော်လေးပါဝင်လာမှုကြီးမြင့်တက်လာတာကိုကျွန်တော်တို့တွေ့ရပါတယ်ခင်ဗျာဟုတ်ကဲ့အဲနောက်ထပ် mention တာကတော့ဒီအားလုံးပဲလိုအပ်နေတဲ့ဒီစစ်လက်နက်ပေါ့လေဒီစစ်ကောင်စီကိုတော်လှန်မှုအတွက်လိုအပ်ချက်ကလက်နက်လိုအားလုံးကတောင်းဆိုနေကြတာဆိုတော့ဒီစစ်လက်နက်လိုအပ်ချက်ကိုကာကွယ်ရေးဥက္ကဋ္ဌဌာနအနေနဲ့ဘယ်လိုဖြည့်ဆည်းသွားမလဲခင်ဗျဟုတ်ကဲ့ဟိုကျွန်တော်ဒီစစ်လက်နက်ရရှိဆိုတော့စစ်သားတဲ့အစင်တွေနဲ့အခက်အခဲတွေတော့အများကြီးရှိရပါတော့တခုကတော့စလနက်ကဝယ်ယူဖို့တော့ဆိုတာနံပါတ်1ပတ်စံလိုရပါတော့။နောက်ဈေးကလည်းဟိုစလနက်ဟိုပစ္စည်းဆိုရဲအာတော်တော်လေးကိုကျွန်တော်တို့ဒီဟိုဈေးကြီးတယ်ပါ။ဈေးကြီးကဒေါ်လာ1000နဲ့ချီရှိတယ်။လိုလို rifle တစ်လက်ကိုပဲရှိတယ်ဆိုတော့လက်နက်ကြီးလက်နက်ပေါ့ဒါတွေကကျွန်တော်တို့တွဲရမယ်ဆိုရင်တော့ဝယ်ရဈေးကတော်တော်များပါတယ်။ဟိုတင်းချင်းတင်းချင်းကိုပဲဒေါ်လာကလက်နက်ကြီးပြီးတော့ရှိတယ်ပေါ့။အနည်းဆုံးကိုကျွန်တော်တို့ဒီလက်တန်းဝင်ကြလောက်ကစပြီးတော့တက်ဆင်နေတယ်လို့ပေါ့။နောက်ခဲရန်ဆိုတာလည်းတိုက်ပွဲတွေဖြစ်ရင်ကောင်းလာတာပဲပေါ့နော်ကျွန်တော်ဒီလက်နက်တွေမကပါနဲ့ခင်ဗျားဘက်ကလည်းလက်ပွဲအများကြီးများဆိုလိုအပ်ချက်ကရှိလာတယ်ဆိုတော့အနေနဲ့ရှိပါတယ်အဲ့တော့ဒီဟိုငွေကြေးရာကတော့ကျွန်တော်ဒါကိုကြားစိတ်ရတယ်ပေါ့နော်နံပါတ်1ကတော့ဟိုကျွန်တော်တို့ဒီ MOD ပေါ့နော် NUG MOD ပဲပြောပေါ့ဒါ CR base တွေကဟိုဒီအလူငွေရရှိခဲ့တဲ့ဟာတွေကတော်တော်များများကဟိုဝင်နေမြန်တာရှိထားပြီးသားကိစ္စတွေပဲဘွန်ဆိုလည်းဘလောက်ကိုရောင်းရတယ်ဆိုတဲ့ကိစ္စကသိနေတာပဲနောက်တစ်ခုကကျွန်တော်တို့ဒီကာဝေးအတွက်ဒီတန်းထုတ်တဲ့ဟိုကျွန်တော်တို့ Rafale ticket ဆိုဘလောက်ရောင်းရတယ်ဆိုတာအကောင်တော့ဒီစားသိနေတာတော့ဟိုလက်ရှိနေထိုင်ရတော့ကျွန်တော်တို့စီမှာဝင်မေတော့လို့ရှိနိုင်တယ်ပေါ့နော်ဒီထက်မှာကာကွယ်ရေးကိုဘယ်တော့သုံးထားနိုင်လဲဆိုတဲ့အနေထားမျိုးอ่ะဟိုအနည်းဆက်ဆုံးတော့လူတိုင်းခံမနိုင်နိုင်တယ်ထားလို့ရှိပါတယ်ရှိတော့ဒါနဲ့ပေါ့နော်ဟိုကျွန်တော်တို့စီဝင်ထားတဲ့ဝင်ထားမျိုးနဲ့ရှိနေတဲ့ BDF အင်အားနဲ့နိုင်ရှင်ကြည့်မယ်ဆိုရင်ကိုပဲဘယ်တော့ပဲတက်ဆက်နိုင်မယ်ဆိုတဲ့အနေထားကအနည်းဆက်ဆုံးခံမနိုင်ပါဘူးဘယ်လိုပဲဖြစ်ခံမနိုင်တယ်နံပါတ်2ကတော့ဟိုကျွန်တော်တို့ကဝယ်ယူနိုင်တဲ့ဝင်ကိုမရဘူးဟိုဒါဒီတရားနဲ့ပတ်သက်လို့ရှိရင်ဒါတော့ကျွန်တော်တို့ကဒီကိစ္စတွေကထွက်လို့ပဲဆောင်ရွက်တဲ့ကိစ္စတွေဖြစ်တဲ့အတွက်ကြောင့်ခက်ဆောင်ရွက်တဲ့အခါမှာရှိပါတယ်။ဒါကျွန်တော်တို့ဝယ်ယူရရှိဖို့ခက်ခဲရှိပါတယ်။တပတ်သုံးကတော့ဝယ်ယူရရှိလို့ရတဲ့နေရာနဲ့အသုံးပြုမဲ့နေရာတွေမှာပို့ဆောင်ရခက်ခဲရှိပါတယ်။တချို့နေရာဆိုလနဲ့ချင်းပြီးတော့ပို့ဆောင်ရတဲ့အခါမျိုးရှိပါတယ်။ရှိတော့ကျွန်တော်ကြော်တော့နိုင်ပေါ့နံပါတ်1ကတော့ရမုံရရှိပြန်ပြီးတော့ပြောပါတော့နော်။ရမုံရရှိကိုကျွန်တော်ခုနတင်ဖို့ဟိုစီစဉ်ဆောင်ရွက်ရပါတယ်။ဒီမှာလည်းဟိုတချို့ကထင်လွဲမှုတွေရှိတယ်ပေါ့နော်။ထင်လွဲမှုတွေရှိတယ်ဆိုတာကဒီ MOD ကိုလူတိုင်းရင်ကျွန်တော်တို့ဒေတာကန်ဒီစီကိုတော်မရဘူးလားဆိုတော့ရတာရှိတယ်။တကယ်တည်းပို့ဆောင်ရေးအခက်အခဲတွေလို့ဆက်သွယ်ရေးအခက်အခဲတွေရှိတာမျိုးတွေဆိုတော့အခုစားပေးလိုက်တက်စင်ရရှိတယ်ပေါ့။ရှိတော့ကျတော့ဒီခက်ခဲကြောင့်တချို့ကနားလည်မှုတွေတဲ့အခါမျိုးရှိတယ်။ဒါပေမဲ့ဒါကိုကျွန်တော်နားလည်အောင်ဖြေရှင်းရတယ်။နားလည်အောင်ဖြေရှင်းရတယ်။ဒါကျွန်တော်တာဝန်ယူတာဝန်ခံမှုအပြည့်ရှိတယ်ဆိုတော့ကျွန်တော်နားလည်အောင်ဖြေရှင်းဆောင်ရွက်ပြီးတော့ပြောကြရပါမယ်။နောက်ဒုတိယနည်းလမ်းကတော့ဟိုကျွန်တော်တို့ဒီလက်နက်ဝင်ယူတဲ့ခါမှာအကောင်းဆုံးအသက်သာဆုံးပစ္စည်းအကောင်းဆုံးဘယ်လိုနေရာမှာရနိုင်မလဲဆိုတော့စုံစမ်းရပါတယ်။ရှာဖွေရပါတယ်။ဒါမှလည်းအခက်အခဲတွေအများကြီးရှိပါတယ်။ဟောအရေးတော်နည်းနည်းမှာသိတာမရှိစေပေမဲ့ဒါတများများကြတော့ကျွန်တော်ပြဿနာရှိတယ်เนาะအဲ့ဒါစူးစမ်းရတဲ့အရေးအများကြီးရှိတယ်အဲ့ဒါမျိုးကျွန်တော်ဆင်ခြင်ရပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ဒီပို့ဆောင်ရေးစနစ်ကိုအကောင်းဆုံးပြောင်းလုပ်ရပါတယ်အဲ့မှာအလေးလုံးအနည်းဆုံးပြောင်းကျွန်တော်တို့ဆင်ခြင်ရပါတယ်ကျွန်တော်အလေးလုံးမရှိသလောက်ပြောင်းစူးစမ်းရတယ်ရှိပါတယ်ရှင်းပါတယ်ချို့ပါတယ်ကျွန်တော်တို့ဖမ်းမိရတော့ပေါ့ရှိတယ်ပေါ့เนาะကျွန်တော်တို့ဒီစစ်ကောင်စီဘက်ကလည်းဒါနဲ့ပတ်သက်လို့ရှိရင်တော့ဟိုမရမကနောက်ကလိုက်ပြီးတော့ဟန်တောင်းအောင်လုပ်တာမျိုးရှိတယ်ဆိုတဲ့အမျိုးရှိတယ်ဒါပေမဲ့လည်းဟိုကျွန်တော်တို့ဒီတက်ဆင်နိုင်ပြန်တော့မကြခင်မှာအခုတည်းအများကြီးတုတ်တာမျိုးရှိတယ်ဟုတ်ကဲ့နောက်ဆုံးအနေနဲ့မေးချင်တာကတော့ဒီပြည်သူ့ခုခံတော်လှန်စစ်အောင်မြင်အောင်လှုပ်ဆောင်သွားမယ်เนาะ2022ခုနှစ်အတွက်လှုပ်ဆောင်ချက်တွေနဲ့ပတ်သက်လို့ကာကွယ်ဥက္ကဋ္ဌဌာနအနေနဲ့ကပြည်သူတွေကိုဘာများအသိပေးချင်ပါလဲခင်ဗျာဟုတ်ကဲ့ပါခင်ဗျာဟိုဒီတော်လှန်ရေးကတော့ဒီဘာလို့ဘက်ကင်လန်းမဟုတ်ဆိုတော့အားလုံးလည်းကြည့်ထားပါလားအကောင်တော့လည်းခက်ခဲတွေနဲ့ကြုံရတယ်ဘာလို့တော်လှန်ရေးကလည်းတစ်နှစ်ပြည့်ပြီဆိုတော့ဟိုအားလုံးကဟိုကျွန်တော်ပြင်ပန်းကြတယ်စိတ်ရောဒီဘောပြင်ပန်းတာတွေအများကြီးကြုံနေလို့ထင်ပါတယ်အဲ့တေးကြတာတခုကတော့ကျွန်တော်တို့ဒီပြင်ပန်းနေပြင်ပန်းနေပေါ့ပေါ့စံသူဘက်ကစစ်ကောင်စီဘက်မှာလည်းဟိုအများကြီးဟိုကျွန်တော်တို့ဒီပေါ့နော်စိတ်ပိုင်းဆိုင်ရာကြာဆင်းမှုတွေပြင်ပန်းမှုတွေအများကြီးဖြစ်နေဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဒီအမြန်ဆုံးပေါ့နော်ဒီတော်နိုင်ရေးကိုအပြီးတန်နိုင်ဖို့အတွက်စီစဉ်သွားဖို့
ဒါတို့စူးစမ်းသွားဖို့ဆိုတော့ကျွန်တော်တို့ရဲ့တိုင်ပင်မဲ့ချက်ပဲဖြစ်ပါတယ်။ဒါပေမဲ့တခုရှိတာကစည်ရေးကိစ္စရဲ့လိုအားမျိုးဆိုတာကအရင်ဆန္ဒဆောထုတ်ရတာမျိုးပေါ့။လိုအပ်တဲ့ဟိုပြင်ဆင်မှုတွေလိုအပ်တဲ့အချိန်အခါကောင်းအောင်စောင့်မှုတွေဒါတွေမလုပ်ဘဲနဲ့ဟိုဒီကောတော့တိုက်တိုက်တိုက်ဆောင်တော့လည်းညံကျင်နေဆိုတိုင်းတော့မှကျွန်တော်တို့ဘက်ကနိုင်ဖို့အတွက်ချိန်နေဖို့အတွက်ကလည်းစဉ်းစားတဲ့အနေအထားတွေရှိပါတယ်။ဒါကမဟာပြောနဲ့စဉ်းစားတဲ့အနေအထားတွေရှိပါတယ်။ဒါတွေကိုလည်းဟိုနားလည်စေချင်ပါတယ်။နောက်ကျွန်တော်တို့ဒီ MOD ရဲ့ကိုစားပြောရမယ်ဆိုရင်လည်းကျွန်တော်တို့ဒီ MOD မှာကိုစားညံစားရှိတယ်ကျွန်တော်ဒီတာဝန်ရှိတဲ့ပုဂ္ဂိုလ်အားလုံးကနေပြီးတော့စူးစမ်းနေပါတယ်ပြည်သူ့ရဲ့မျှော်လင့်ချက်တွေအတက်ပတ်တဲ့အနေနဲ့ကျွန်တော်တို့ဒီကောင်းဆုံးဆုံးပြီးတော့ကောင်းဆုံးဆွတ်ဆောင်ရည်နဲ့လုပ်သွားဖို့ရှိပါမယ်ဒါတကယ်ဒီကာလတာဝန်ထမ်းဆောင်ခဲ့တဲ့ကာလတွေမှာလည်းပြည်သူတွေအတွက်ပေါ့နော်ဟိုကျွန်တော်ဒီစိတ်ညစ်ညူးစရာကိစ္စတွေပြန်ရှိခဲ့ရင်ကျွန်တော်တို့အနေနဲ့ MOD စူးစမ်းပါနော်ဟိုလူညတောင်းမှန်ကြောင့်လည်းပုံမကောင်းမှုစူးစမ်းသွားမယ်အကောင်းဆုံးလည်းစူးစမ်းဆောင်ရည်နေလို့ဆိုတဲ့အကြောင်းနဲ့ပြည်သူအားလုံးအတွဲညီနဲ့ဆောင်ရွက်ပေးဖို့အတွက်မေတ္တာကတိုင်ခံလုပ်ပါရစေခင်ဗျဟုတ်ကဲ့ခုလိုပြည့်ပြည့်စုံစုံဖြစ်ကြားပေးတဲ့အတွက်မြို့သားညီညွတ်ရေးအစိုးရကာကွယ်ဝန်ကြီးဌာနအတွင်းဝန်ဦးနိုင်ထူအောင်ကိုမြန်မာနိုင်ငံကကျေးဇူးတင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်